ဒီမက်ဆန်ဘောက်ပါတယ်အင်ဂျီလေးပေါ့နော်ရှယ်ရီရဲ့အင်ဂျီလေးဆိုလို့ရှင်တယ်ညီမအရန်သဘောကြတယ်ခြေသားလေးဆိုတော့ဒီညီမတို့ဒီညီမနိုင်ငံရာသီးဦးနဲ့လည်းအရန်အဆင်ပြေတယ်ပြီးရင်ဖက်ရှင်လေးတွေကလည်းညီမကြိုက်တဲ့ဒီဇိုင်းလေးဖြစ်တဲ့အတွက်ဟိုမက်ဆန်ဘောက်ရာလည်းဖိတ်ကြတော့တက်ရောက်ဖြစ်ခဲ့တာပါဟုတ်အဲ့တချင်လေးကလည်းဟိုတော်တော်လေးပေါက်တဲ့တချင်လေးဟိုဒီတက်လ
တာမရှိတော့အော်ဒီအိုင်းမဲ့ lesson လေးပဲတချင်းလေးကလည်းပြောရရင်မမတချင်းမျိုးလေးဆိုတော့အော်အဲ့လိုလေးရိုက်မယ်ဆိုပြီးတော့မှရိုက်ရင်းနဲ့မှအဲ့လိုမျိုးဟိုထဲပြသွားတာတင်တယ်ဟုတ်အဲ့လိုမျိုးဆိုတော့ဟိုပြောရရင်ဒါကတော့ကိုနဲ့ကလည်းပိုင်ကွန်နဲ့ကြကိုမောင်လေးတယောက်လိုလည်းဖြစ်နေသူနဲ့ကသူစားလူပညာစားလို့ထဲကလည်းကြပြီးခင်နေရဆိုတော့လေဟိုအရင်ရှိန်တာဘာညာမျိုးတော့အဲ့လိုမျိုးတော့မရှိဘူးပေါ့နော်ဒါပေမဲ့နည်းနည်းလေးတော့ဟိုလူပြောစရာလေးကနည်းနည်းလေးဖြစ်သွားတာပေါ့ဘာလို့လဲဆိုတော့ဒါလီနေနေကြအရင်အဲ့လိုမျိုးတွေတိုက်ပြီးတော့ရိုက်တာမတွေ့ဘူးဆိုပြီးတော့အဲ့လိုမျိုးတွေကဖြစ်သွားတာပေါ့ဟုတ်ရှက်တာဆိုတော့နည်းနည်းရှိတော့ရှိပါတယ်ဒါပေမဲ့ဒါကလည်းဟိုအရင်စိုးစိုးဝါးဝါးကြီးလည်းမဟုတ်ဘူးလို့ထင်တယ်ဒါလီကတော့ဟိုဒီတိုင်းလေးကင်မရာနည်းနည်း trick လေးလည်းပါတာကြောင့်လည်းပါမှာပေါ့ဟုတ်တကယ်လည်းရိုက်တာပေါ့နည်းနည်းပေါ့ဟုတ်ဒီရာလေးကလည်းပြိတ္တတွေမှာဒါပြောကြတယ်ဆိုတော့ဒါလေးဆိုလို့ရှင်ကြတော့ဒါလေးအဲ့ဟိုယောက်ျားလေးဖန်တွေကပြောတယ်အဲ့လိုမျိုးရိုက်တာပေါ့နော်သူကြတော့လဲသူရဲ့ main လေးဖန်တွေကမကျေနပ်ကြအောင်အဲ့လိုမျိုးတော့ရှိရပါဘောဟုတ်ဒါပေမဲ့ဟောသူက main လေးဖန်ရမ်းများတဲ့အတွက်ဒါလေးကပဲဟိုလန့်တာပေါ့နော်သိရမလားကိုအဲ့လိုမျိုးလာပြီးပါပြီမှာဒါပေမဲ့သူ့ဖန်လေးတွေကသူ့ဖန်တွေကဘယ်လိုပြောမလဲဟိုတော်တော်လေးသေးွားဖြစ်ပါတယ်သူကသူစိတ်ဆိုးတာစိတ်ဆိုးတာပေါ့နော်မကြိုက်တာမကြိုက်တာဒါပေမဲ့ကိုအဲ့လိုမျိုးဟိုစိတ်နှောက်ရှက်ဖြစ်အောင်ပြောတာဆိုတာမျိုးတော့မတွေ့ပါဟုတ်ဟုတ်ပထမဆုံးနဲ့နောက်ဆုံးလိုက်ရလားဆိုတော့ဒီစင်းနဲ့လိုက်ဖက်မှုရှိရင်တော့အဲ့လိုပေါ့နော်စင်းနဲ့လိုက်ဖက်မှုရှိရယ်ဆိုလို့ရှိရင်တော့ရိုက်မှာပါဒါပေမဲ့အဲ့လိုအရန်တော့ဟိုဘယ်လိုခေါ်မလဲအဲ့လိုတက်တက်ပုံစံမျိုးတော့ရိုက်မှာမဟုတ်ဘူးဟုတ်ချစ်သူကတော့ဒိုရာမျိုးလိုက်မရှိဘူးအဲ့လိုလိုက်ချစ်သူမှမရှိဘူးရှိပါစင်ငယ်ပါစင်ငယ်ပါဟုတ်အဲ့ဒါကြောင့်လည်းရိုက်လို့ရပါပေါ့နော်ချစ်သူရှိလို့ရှိရင်လည်းဘာပြီးတော့သူ့တက်ကိုကိုကကြည့်ရအောင်ပဲဟိုသူစိတ်ဆိုးမလားပါလားအဲ့လိုမျိုးကြီးဆိုတော့အဲ့လိုမျိုးရိုက်ဖြစ်ဖို့ရိုက်ဖြစ်မှာမဟုတ်ဘူးပေါ့ဒါပေမဲ့ဒါအခုကကိုကလည်းစင်ငယ်ဖြစ်နေတဲ့အတွက်ဒါကြောင့်ညာဝင်တာမဟုတ်ဘူးနော်ပြပြအဲ့လိုမျိုးဆိုတော့ဟိုကိုလောက်ကိုအေးစေးကိုဆုံးဖြတ်ချက်နဲ့ကိုလောက်ပိုင်ဝင်ရှိရပါဟုတ်ဟုတ်ကဲ့ဟိုဒါလေးရိုက်ထားတဲ့ဟိုကားတွေလည်းရှိပါတယ်အဲ့ဒါတွေယုံတင်လို့ရှိရင်လည်းအားပေးပါအောင်လို့ပြောချင်ပါတယ်ဒီနေ့ထဲမှလည်းယုံတင်ပါဆိုတော့ကြည့်ရှုပြီးတော့ဝေဖန်အားပေးပါအောင်လို့ပြောချင်ပါတယ်ပရိသတ်ကြီးကိုလည်းကျေးဇူးများရှိတင်ပါတယ်ရှင့်ဟုတ်